ကျွန်တော်အခုဒီလေ့ကျင့်ခန်းလေးပြုလုပ်ရအောင်ဒီလိုကိုလေးဆွဲကြည့်ရအောင် အဲ့တော့အရင်ဆုံး brush လေးတစ်ခုကိုဖန်တီးခြင်းတယ် brush မဖန်တီးခင်မှာကျွန်တော်ပန်တူးလေးကိုသုံးဆွဲခြင်းတယ်ပန်တူးလေးနဲ့ဟောဒီလိုမျိုးလေးပြီးရင်သူ့ကိုအစိမ်းအောင်လေးဖြည့်ခြင်းတယ် stroke မထည့်ခြင်းဘူး stroke ဖြောက်ခြင်းတယ်ပြီးရင် reflect tool နဲ့ဒီ clear ကနေထောက်ပြီးတော့ copy တစ်ခုလမ်းလိုက်မယ်သူတို့နှစ်ခုကိုဆက်လိုက်မယ်ဟောဒီလိုလေအဲ့လိုဆက်ပြီးတော့ကျွန်တော်အပေါ်ဘက်ကိုအသေးလေးတစ်ခုဒါ copy ပွားလိုက်မယ်ဒီအလယ်လောက်မှာဒါဒီအကြီးကိုသူ့ရဲ့အကြီးတစ်ခုကိုကျွန်တော် copy ထပ်ပွားမယ်ဒီလိုသုံးခုတွဲလေးစီစဉ်လိုက်မယ်အဲ့သုံးခုတွဲကိုစီစဉ်ပြီးမှorder ဖိပြီးတော့ဒါ3 4 5စုံလောက်ကျွန်တော် copy ပွားလိုက်အဲ့ copy ပွားပြီးတော့ဒီအုပ်စုလေးကိုဒီနေရာမှာ1 2 3 4 5ဒီဘက်စုံစုံလေးကျွန်တော်ဖယ်လိုက်မယ်ဒါလေးကို brush အနေနဲ့ဒါတိတ်စီလိုက်ဒီထဲကိုဝင်လိုက်တယ်အ brush အဖြစ်ယူလိုက်မယ် okay အဲ့တော့ဒါလေး brush တစ်ခုကျွန်တော်ဖန်တီးလိုက်ပြီနောက်တစ်ခါသူ့ကိုဒါလိုချင်တဲ့ပုံစံစဝိုင်းလေးကျွန်တော်တဝိုင်းယူလိုက်မယ်အဲ့စဝိုင်းလေးထဲမှာစဝိုင်းကို stroke လေးထည့်ထားပြီးတော့အတွင်းကဆေးခဏဖျောက်ထားမယ်ဒီကသူ့လမ်းကြောင်းလေးတစ်ခုထားခြင်းတာဒီဘက်စိတ်ပိုင်းကိုဖြတ်မယ် direct selection tool နဲ့သူ့ကို select မှတ်တဲ့ဖြတ်တဲ့ delete ဟောဒီလမ်းကြောင်းတစ်လျှောက်ကိုခုနပြုလုပ်တဲ့ brush ကိုထည့်ခြင်းတာဒီလိုပုံစံလေးပေါ့အဲ့ဒီနေရာမှာ brush က site ကြီးနေတဲ့အခါကျတော့အရန်ပြုံခဲနေတယ် brush ရဲ့ရွယ်စားကိုသေးမယ် click နှစ်ချက်နှိပ်လိုက်တယ်ဒီထဲကနေပြီးတော့ဝင်ပြီးသေးတယ်အဲ့တော့ဒါကိုလိုချင်တဲ့ချိုးပေါ်မှာမူတည်ပြီးတော့ပြောင်းလဲဒါလုပ်လို့ရတယ်ဟုတ်ပြီအဲ့တော့နောက်တစ်ခုကဒီ option 3ခုထဲမှာ strat လို့ခေါ်ထားတဲ့အတွက်သူကမူရင်းအရွယ်ကိုအပြောင်းလဲမလုပ်ဘဲနဲ့ဆွဲချဲခြင်းခံရတယ် brush ရဲ့မူရင်းအရွယ်အစားပေါ့နော်ဒီအရွယ်တိုင်းကိုဆွတ်ပြုံပြီးတော့ဖြည့်လေးရှိတယ်အဲ့တော့ကိုက scale proportional ဆိုရင်သူဆွဲတာအတိုင်းအလိုက်တင်သူကသွားတယ်ပြီးတော့မှဒီအရွယ်စားသေးတာတစ်ပိုင်းပဲဒါကိုဆွဲထားတဲ့ပုံမှာမူတည်ပြီးတော့သူကအဲ့လိုတယ်အဲ့တော့ဒါကကိုကပုံသေးမှတ်ထားတာတဲ့မိမိရဲ့ design မှာကိုလိုချင်တဲ့ရတာမဖြစ်လာဘူးဆိုရင်တော့ဒါအနေငယ် just လုပ်ပေါ့ပြီးရင် okay apply to stroke အဲ့လူပုံလေးကျွန်တော်ကရေးဆွဲခြင်းနဲ့ဒီတကာ
လူပုံရေးဆွဲခြင်းနဲ့တတိကံလေးတစ်ခုတတိကံ3နာလို့လေပြီးရင်သူ့ copy ပွားလိုက်မယ် copy ပွားပြီးတော့ quota နဲ့ဖြည့်ဆွဲပြီးတော့ဒီလိုလေသူတို့နှစ်ခုကို pathfinder ကိုဖွင့်လိုက်မယ် window ထဲကနေပြီးတော့ pathfinder နဲ့က minus ဒါလေးရမယ်ဒါပင်စီသဘောမျိုးပေါ့သူအညိုရောင်လေးဒါအညိုရောင်လေးကောက်ဖြစ်တယ် stroke ကိုဖယ်ခြင်းနဲ့ပြီးရင်ဒီမှာစဝိုင်းပုံစံလေးထည့်ခြင်းနဲ့ဒီပုံစံလေးအဲ့ပုံစံလေးကိုကျွန်တော် brush လုပ်လိုက်မယ်ဒီဘက်ထဲကိုထည့်လိုက်တယ် up brush ပဲယူလိုက်မယ် okay up brush ပဲယူပြီးတော့ဒီနေရာမှာမြင်းဖြောင်းတစ်ချောင်းရေးဆွဲလိုက်မယ်အဲ့မြင်းဖြောင်းတို့ဒီကောင်ထည့်မယ်ဒါမျိုးလေးပေါ့အဲ့သူကလည်းကိုဆွဲထားတဲ့အချိုးကိုက်လေးမဖြစ်ဘူးပိန်ရှည်ရှည်ပူတူတူဖြစ်နေတယ်ဆိုရင် scale proportionally ဒါမူရင်းအချိုးနဲ့ဒါသွားတယ်ဆိုတဲ့အတိတ်ပဲပေါ့နော်အဲ့ပြီးတော့မှကိုလိုချင်တာပြင်တာတစ်ပိုင်းသူ့ရဲ့အချိုးမပြတ်စေချင်ဘူးဆိုရင်ဒါကိုဆွဲစင်ရ brush တိုင်းသူကရှိမှာပဲအလိုက်တင်လိုက်ချင်တယ်ဆိုရင် stretch ဟုတ်ပြီအဲ့ဒီသင်ခန်းစာထဲမှာတော့နည်းနည်းခက်ရှည်ရှည်လေးဒီလိုလေး okay ဒါလေးကိုဒီထဲဝင်လိုက်မယ်ဟာတစ်ခါပြန်ပြီးတော့နောက်တစ်ခါပန်တူလေးနဲ့ဟောလို့လေသူ့လည်းကိုထည့်ကြည့်တယ်ခုန brush သူ့ကိုထည့်ကြည့်တယ်ခုန brush ဒါခုနပြုလုပ်လိုက်တဲ့ brush အဲ့ကိုက brush ကိုနည်းနည်းလေးဒါကိုနည်းနည်းလေးကိုသေးခြင်းသေးတယ်တိုးခြင်းတယ်ဒီတဲက back razor တူလေးနဲ့နည်းနည်းတော့တိုးလိုက်ဒါမျိုးလေးသူ့ကိုနည်းနည်းတော့ပိန်ခြင်းတယ်ဒီ brush ကိုညှိနှစ်ချက်နဲ့ဟောလို့လေးပေါ့ blind to stroke သူ့ကို copy ပွားမယ် order ဖိပြီးတော့ reflect လမ်းမယ် okay ဒီဘက်ကိုလာမယ်ဒီပုံစံလေးရပြီဆိုတော့သူတို့သုံးခုကိုနည်းတော့လေးတေးတာထဲနည်းနည်းဝင်လာဟောလို့လေအဲ့တော့ကိုကလူသေးတယ်ဆိုရင်ဒီနေရာမှာနည်းနည်းစဝိုင်းနည်းနည်းကြီးတော့ brush နည်းနည်းကြီးတယ်နည်းနည်းလောက်သေးခြင်းတယ်blind to stroke ဟောဒီအတွင်းတန်းလေးရပါဟောဒီအတွင်းတန်းလေးရပြီဆိုရင်နောက်တစ်ချက်ကနောက်တစ်ခုကစာအုပ်လုပ်ခြင်းတယ်အဲ့ logo တွေပညာရေးနဲ့ပတ်သက်တဲ့ logo တွေမှာစာအုပ်လုပ်တဲ့လုပ်ချက်တွေကတော့အများကြီးပေါ့ဒါလည်းဘူသူရဆုံအောင်လို့ကျွန်တော်မျိုးစုံကျွန်တော်ဆောင်ရွက်ပြတာပါ
သူ့ကို refresh လာမယ် order ppt အမှတ်ကနေ copy ယူလိုက်တယ်အဲ့ point တစ်ခုကိုဆက်ချင်တယ်ဆိုဆက်မယ် point တစ်ခုကို select မှတ်ပြီးတော့ဒီမှာ join connect အဲ့လို select လုပ်ပြီးပြီဆိုရင်ဟာဒီကောင်ကို effect ထဲကနေပြီးတော့ 3D H2 preview အဲ့လဲပြန်ကြီးဖြစ်နေတယ်တဲ့သွားအောင်ကျွန်တော်ဒီ degree တွေကို 0 တွေကျွန်တော်ပြန်ပြောင်းထားတယ်ထားပြီးတော့စာအုပ်ကိုစာအုပ်ရဲ့ပေါ်ပိုင်းလေးကိုမြင်ရအောင်လည်းရှေ့ကိုငိုက်ထားမှာငိုက်ထားပြီးတော့ဒီပုံစံ dare ကြီးဆိုရင်ကျွန်တော် perspective view ပကြီး view နဲ့ကြည့်မယ်ဆိုရင်ဒါတဘာဝမကြဘူးလို့နည်းပြောလို့ရတယ်ဗျအဲ့တော့ perspective view ပို့ပြီးတော့အောင်ဖျားရှူးခြင်းတယ်အဖျားရှူးမဲ့ perspective ဒီ perspective ကိုလိုသလိုသုံးလို့ရတယ်အဲ့မှာကြည့်လိုက်တယ်သူ့ရဲ့ပုံသဏ္ဍာန်အတွင်သဏ္ဍာန်လည်းဒါလိုက်လံပြီးတော့အချိုးကိုက်ပြောင်းသွားတာတွေ့ရမှာဖြစ်ပါတယ်ဟောလို့လေ BB okay အဲ့သူ့ကို copy ထပ်ပွားတယ် order ဖြစ်ပြီးတော့အဲ့နောက်တစ်ခုကိုကျွန်တော်ကဖြူရောင်စာအုပ်ပြောင်းခြင်းနဲ့ဆိုတော့ stroke ကိုပဲကျွန်တော်ဖြူအောင်ပြောင်းလိုက်ရင်ရတယ်အားတစ်ခါပြန်ပြီးနောက်တစ်ခုထပ်တက်မယ်သူ့ကိုအပြာရောင်ပြောင်းမယ်ဒီသဘောမျိုးလေးပေါ့အဲ့နောက်ကထပ်ပြီးတော့ဒီ point နည်းနည်းလောက်ပြင်ကျင်တယ်သူ့ကို select မှတ်တယ် shift ကိုပြီးပြီးသူ့ကိုလည်းမှတ်တယ်အဲ့နှစ်ခုကိုအပေါ်နည်းနည်းလေးရွှေ့ဒီလိုလေးသူနဲ့တေးကျင်နဲ့ select မှတ်ထားတယ် scale 2နဲ့ချုပ်ဟောလို့လေရချင်အဲ့သုံးခုမှာ stroke တွေကထူလွန်းတော့ကြတော့စာရွက်ကလည်းပြင်ထူးနေတယ်ပါပလိုက် stroke သုံးခုလုံး stroke ပါလေးလို့လိုက်ဒါလေးမှလည်းနည်းပါဝါကြပါရပြီသူ့ကို group ဖွဲ့မယ် control G အဲ့ဒီ 3D effect ကိုသုံးထားတာဖြစ်တဲ့အတွက်နေရာရွှေ့တာတို့ပြုပြင်ပြောင်းလဲမှုတစ်ခုလွတ်လိုက်တိုင်းတို့တစ်ခါတလေမှာ error လေးနည်းငယ်တက်တယ်အဲ့လိုမျိုးမဖြစ်အောင်ဒီ logo သဘောကျလို့လောက်စရာမရှိဘူးဆိုရင် 3D effect ကိုအပြီးတက်ချင်တယ်ဆိုရင် expand appearance ဆိုပြီးတော့ဒါပြောင်းလဲပြင်နိုင်တယ်ဒါလည်းလိုအပ်မှပြောင်းမှာမလိုအပ်ရင်မပြောင်းပါမိမိဆက်ကနိုင်သေး၍မပြောင်းပါနဲ့ group ဖွဲ့တဲ့နောက်ကိုပို့တယ် control shift ဝင်စားဟောလို့ပုံစံဒါရပါရပြီဒီပုံစံကိုမှတစ်ခါပြန်ပြီးတော့ကျွန်တော်ကနောက်တစ်ခုထပ်လုပ်ချင်သေးတယ်နောက်တစ်ခုကအဝါရောင်copy ပွားမယ်အစိမ်းရောင်အနီရောင်
ပြီးရင် group ဖွဲ့တယ် control G ဒီဘက်ထဲကို brush လုပ်တယ် brush okay သူဘာလုပ်မလဲကျွန်တော်စဝိုင်းဝိုင်းမယ်အဲ့စဝိုင်းထဲမှာခုန brush ကိုလမ်းဝါစင်းကြီးဒါထဲလိုက်တယ်သူ့နောက်ဆုံးကိုပို့တယ် control shift ကွန်စာဟောဒီလိုလေဒါရအဲ့တော့စဉ်းစားတယ်ဒီစာအုပ်နောက်ကဒီစိတ်ပိုင်းကိုဖြတ်ချင်တယ်ရတယ်လေကျွန်တော် back eraser 2ဒါလေးနဲ့ဟောဒီလမ်းကြောင်းပေါ်ကနေပြီးတော့ဒီလမ်းကြောင်းပေါ်ဒီဖြတ်ပေးလိုက်ပေါ့ဒီပုံစံရပါအဲ့တော့သူနဲ့ကို align လေးတွေကျွန်တော်ညီပါသူ့ဒီလူ၃ယောက်ကို group ဖွဲ့ထားလိုက်မယ် control G ဟုတ်ပြီအားလုံး select မှတ်ပြီးတော့တစ်ခုကိုမူတည်ထားပြီးတော့ align ညီပေးလိုက်ပါအဲ့တော့သင်ခန်းစာကဒါပါပဲ